မင်္ဂလာပါရှင်2022ခုနှစ်ဇွန်လ22ရက်နေ့အတွက်မိုးလွတ်သားနဲ့ဇလဗရသတင်းများကိုနေပြည်တော်မိုးလွတ်သားနဲ့ဇလဗရညွှန်ကြားမှုစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကမြို့အလိုက်ရွာသွန်းခဲ့တဲ့မသားဘွေရမိုးအချိန်များမှာစစ်တေမြို့မှာ 4.25 လက်မအမ်းမြို့မှာ 3.53 ညလက်မကျောက်ဖြူမြို့မှာ 3.33 ညလက်မမောင်တော်မြို့မှာ 2.38 လက်မရွှေကွင်းလိုက်ဖွဲ့မြို့နယ်မှာ 1.93 လက်မတထောင်မြို့မှာ 1.98 လက်မလက်ပွတာမြို့မှာ 1.69 လက်မသိစရမြို့မှာ 1.42 လက်မရန်ကုန်ကပ္ပအေးမှာ 1.39 လက်မဓဝယ်မြို့မှာ 1.34 လက်မရန်ကုန်မင်္ဂလာလုံမြို့နယ်မှာ 1.33 လက်မနဲ့ပတူပီမျိုးနဲ့တောင်ကုန်းမျိုးတို့မှာ 1.26 လက်မစီတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လေတနအိခွဲချိန်မိုးလွတ်သားချို့တို့မှာဖောင်းရရှိပုံရ။ကပ်လီပင်လေပင်နဲ့ဘင်္ဂလားပင်လောမြပိုင်းမှာတိမ်တက်တက်မှတိမ်ထူထက်နေပြီးချမ်းဘင်္ဂလားပင်လောအော်မှာတိမ်တက်တက်ဖြစ်နေပါတယ်။မြန်မာနိုင်ငံပေါ်မှာလည်းမြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်တက်တက်မှတိမ်ထူထက်နေပြီးချမ်းတွေတောင်တွေမှာတိမ်တက်တက်ဖြစ်နေတာကိုတွေ့ရပါတယ်။ဒီကနေ့မြပြမိုးလွေတာအချိန်လေးပြလေပြားတူမြင်းများပုံစံအရာမိုးတုံလေအားတင်ရှိနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လောအချိန်လေးများကိုတင်ပြပါမယ်။ဘင်္ဂလားပင်လောအချိန်လေးကတော့ကပ်လီပင်လေပင်နဲ့ဘင်္ဂလားပင်လောအော်တို့မှာမိုးတုံလေအားတင်ရှိနေပါတယ်။မြမပင်လေပင်မှာလှိုင်းတင်ရှိပါမယ်။လှိုင်းမြင့်မှာမြမကောင်းတို့ရှောင်းနဲ့ကောင်းလေပင်လေပင်တို့မှာ6ပေမှာ10ပေကန်ရှိနိုင်ပါတယ်။Nothing nutty comments အနေနဲ့ကတော့မကွေးတနိတာကြီးဇကိုင်းတာကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြားမန္တလေးတိုင်းတာကြီးမှာနေရာကျကျဇကိုင်းတာကြီးထပ်ပိုင်းရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာစစ်စိမ်းနဲ့ကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်နေပြည်တော်ပဲခူးတိုင်းတာကြီးရန်ကုန်တိုင်းတာကြီးအေရိုင်တိုင်းတာကြီးမွန်ပြည်နယ်နဲ့တနင်္သာတိုင်းပြည်ကြီးတို့မှာနေရနှပြမိုးတချုံရွာပြီးရခိုင်ပြည်နယ်မှာဒေသအလိုက်နဲ့အေရိုင်တိုင်းတာကြီးနဲ့မွန်ပြည်နယ်တို့မှာနေရကွက်ရဲမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမြပြန်အတွက်တိုင်းတာကြီးနဲ့ပြည်နယ်များရဲ့မျိုးစင်းများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလွတ်သားနဲ့ဇလဗရခန့်မှန်းချက်များကိုတင်ပြပါမယ်ရှင်နေထိုင်အတွက်နေပင်နေထိုင်မိုးလွတ်သားချင်းနေခံမှန်းချက်မှာမိုးတစ်ချိန်နှစ်ချိန်ထချုံရပါမယ်အမြင့်ဆုံးမူးချိန်မှာ38ဒီဂရီစင်တီဂရိတ်88ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမူးချိန်မှာ25ဒီဂရီစင်တီဂရိတ်
29 degree Fahrenheit ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အတွက်နှစ်ဖက်နက်ထီမိုးလွတ်သားခြင်းနေခန့်မှန်းချက်မှာလဲမိုးတစ်ချိန်တစ်ချိန်ထွဆုံးရပါမယ်။မြင့်ဆုံးမူချိန်မှာ32 degree centigrade 60 degree Fahrenheit နဲ့အနည်းဆုံးမူချိန်မှာ27 degree centigrade 80 degree Fahrenheit ရှိနိုင်ပါတယ်။မန္တလေးမြို့နယ်အတွက်နှစ်ဖက်နက်ထီမိုးလွတ်သားခြင်းနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာ39 degree centigrade 69 degree Fahrenheit နဲ့အနည်းဆုံးမူချိန်မှာ28 degree centigrade 82 degree Fahrenheit ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနည်းငယ်ကတော့မုတ်တုံလေးအားအသင့်သင့်ရှိပါမယ်။